အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Chess Education YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်အဲဒီမှာတော့ကျွန်တော်ဘာကောင်းတဲ့တောင်းလဲဆိုရင်တော့အဲကျွန်တော်တို့ Bishop နဲ့မြင်းနဲ့ပေါင်းပြီးဖမ်းရအောင်နော် Bishop နဲ့မြင်းနဲ့ပေါင်းပြီးဖမ်းမယ်အားလေးကိုတောင်းမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ပါလို့ဆိုတော့ Subscribe လုပ်ပေးကြဖို့မြန်မာရဲ့ခံပါတယ်အဲအကြေကျွန်တော်ရဲ့ဗီဒီယိုကြိုက်တဲ့တဲ့ဆိုရင်တော့ Like ပေးပေးပါအဲကျွန်တော်ရဲ့ဗီဒီယိုအတိတ်တင်တာအတွက်မြင်ရဖို့လို့ဆိုရင်တော့ Subscribe ပြန်အခေါင်းလေးဖိတ်ပေးလိုက်ဖို့မြန်မာရဲ့ခံပါတယ်โอเคအဆင်ကျွန်တော်တို့ဒီနေ့ဒီဗီဒီယိုလေးကိုစလိုက်ပါမယ်နော်ဒီကောင်းစင်လေးစလိုက်ရင်းကောင်းစင်ပါလို့ဆိုရင်ကျွန်တော်အချိန်မှပြောစီရယ်ဘီရှော့နဲ့မင်းနဲ့ပေါင်းပြီးတော့အမိဖမ်းမယ်အဲ့တော့ဘီရှော့နဲ့မင်းနဲ့ပေါင်းဆက်ပြီးမင်းဖမ်းတဲ့အခါမှာဘီရင်ကလည်းလိုးလိုပါတယ်အမိဖမ်းဖို့ဆိုတာဘီရင်မှာပါမရအောင်ပါဒီတုံးကပေါင်းပြီးတော့ပေါင်းဆက်ပြီးဖမ်းအောင်ပါနော်အဲ့လိုမျိုးဖမ်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘယ်လိုဖမ်းမလဲဆိုတာကိုမပြောခင်မှာအဲကျွန်တော်အကြံပေးချင်တာလေးတစ်ခုရှိပါတယ်အဲ့ဒါပါလို့ဆိုရင်တော့အဲအမစနဲ့မင်းနဲ့ဖန်တော့ကတော့ဒီဖန်လေးတွေကမှာအခက်ဆုံးလို့တော့ပြောလို့ရတယ်နော်။ဒါကြောင့်ဆိုရင်ကျွန်တော်ဘီရှော့နှစ်ကောင်နဲ့ဖန်တာဘီရှော့နှစ်ကောင်ထပ်ဖန်တာလည်းခတ်ပါတယ်။ချွန်းနှစ်ကောင်တစ်လိုင်းချင်းချက်ပေါ်တဲ့ရင်ရပါတယ်။အဲ့ဒါဘီရှော့နဲ့မင်းနဲ့ကနည်းနည်းလေးပို့ခတ်ပါတယ်။ဟုတ်ပြီနော်။အဲ့တော့ဟိုဒါကိုကျွန်တော်တို့ကတော့ကြည်နေဖို့လိုတယ်ပေါ့နော်။ဘယ်လိုဘယ်လိုဖန်မယ်ဘယ်နေထားမှဘယ်လိုဖန်မယ်ဒါကြည့်ဖို့လိုတယ်။အဲ့တော့ကြောင့်ဖြစ်နိုင်လို့ဆိုရင်အခုကျွန်တော်ဒီဗီဒီယိုကြည့်နေခါကြလို့ဆိုရင်note လေးရေးမှတ်ထားပါ note လေးရေးမှတ်ပါပါเนาะကျွန်တော်ဘယ်လိုတွေရှိသွားလဲအဲကျွန်တော်ပြောတဲ့အချက်တွေပေါ့အဲ့ဒါ main အဓိကပြောတဲ့အချက်တွေကိုအဲတခြားလေးစောက်ထဲမှာရေးပြီးမှတ်ထားပါဟုတ်ပြီเนาะနောက်တစ်ခုကဘာလဲဆိုရင်ကျွန်အခုရှိနေကျွန်တော်အခုကြောက်အောင်လဲဥစ္စာပေါ့เนาะအဲ့ဒါတွေကို Google နဲ့ဒီ textbook နဲ့ lecture နဲ့လည်းရှိနေလို့ပြင်တော့အကောင်းဆုံးက textbook နဲ့လည်းရှိမယ်ရေးလည်းရေးမှတ်မယ်ပြောရလို့ဆိုရင်ဒီအဲ့ဒီဘောနော်ဒီအမိဖန်တာကိုအလုံးဝကြည်ညံ့နေဖို့အတွက်ဆိုရင်အထက်ထက်အခါကအချင်းချင်းအခါကလေ့ကျင့်တာကိုလိုအပ်ပါတယ်။ကြောဒါနော်ဒီပြန်ဝဲကစားတဲ့ခါကျတော့ဆင်ဒီဘက်ကဆန်းဆန်းဘောနော်ဘယ်လိုပဲဆန်းဆန်းဟိုအချင်းကြာကြီးဖြစ်တဲ့အချိန်မှာမိအောင်ဖန်အောင်ဒါမှမဟုတ်အချင်းနည်းနည်းလေးပဲကျန်တော့အချိန်မှာမိအောင်ဖန်အောင်လားအဲ့လိုမျိုးအချင်းနည်းနည်းလေးနဲ့အမိအောင်ဖန်နိုင်ဖို့ဆိုတော့ကိုကိုတိုင်းကြည်သားဖို့လိုတယ်တဘောတရားကိုနားလည်ဖို့လိုအပ်ပါတယ်။အဲ့ဒါကြောင့်အဲ့လိုကြအောင်ပေါ့နော်ဒီ note လေးနဲ့တခြားရေးမှတ်ထားပါပြောရလို့ဆိုရင်အချိန်ချင်းခါတာလေ့ကျင့်ပါအဲ့လိုဒီအနေထားတစ်ခုကိုရပါပြီဆိုရင်ကိုယ့်အကူစိုက်တဲ့နေရာမှာစီလိုက်ပါဟုတ်ပြီနော်အဲကျွန်တော်ကိုဒီနားမှာဆိုတော့ဒါပြတာအနေနဲ့ပို့ပြီးတော့ဟိုပေါ့နော်ဟိုဗီဒီယိုအရင်ရှိအောင်မှာဖြစ်တဲ့တော့ကြဟိုဒါဒီနေရာနဲ့လွှဲရေပေါ့နော်အလေလောက်ကဆိုရင်နည်းနည်းပို့ပြီးတော့ကြာမယ်အဲ့တော့ကျွန်တော်ဒါဗီဒီယိုအရင်မရှိချင်လို့ကျွန်တော်ပေါ့နော်ဒီအဲ့တော့အောက်လိုင်းရနေပဲကျွန်တော်ပြရဖြစ်ပါတယ်အဲ့တော့အခုကြီးစုတဲ့လူတွေနဲ့သဘောတရားနားလည်ပါတဲ့ခါကျတော့ရှင်မိပါတာကိုပါတာကိုပေါ့နော်ကိုပါတာကိုဒီဒါချက်ရဲ့ညမှာထားပါပြီးရင်လိုက်ပြီးဖမ်းကြည့်ပါအဲ့လိုမျိုးအချင်းချင်းခါခါဖမ်းတဲ့ခါလေ့ကျင့်လာတဲ့ခါကျတော့ရှင်ဒီအမိဖမ်းဒီကိုခြေသွားပါမယ်နားလည်ပါမယ်ဘယ်မှာပေါ့နော်ဟိုကျွန်တော်တို့ဒီပြိုင်ပွဲကစားတဲ့ခါအဲဒါမျိုးကကြံဖို့တော်တော်ရှားပါတယ်ဒါပေမဲ့အဲ့လိုရှားတဲ့နေရာမှာဟိုဒီလိုကျန်တဲ့အခါမှာကျွန်တော်တို့ကဟိုအမိမဖမ်းတယ်လို့ဆိုရင်ဒါတရေဖြစ်သွားမှာဟုတ်တယ်နော်ကိုကနိုင်ရမယ့်ပုံမှာတရေပေးလိုက်ရမယ်အဲ့ဒါကြောင့်အဲ့လိုမျိုးမပေးရအောင်လုံးဝကြည်ညက်ဖို့လိုအပ်ပါတယ်ဟုတ်ပြီနော်အဲ့တော့ note တွေစာရေးမှတ်ပါပြီးတော့ကိုကိုတိုင်းလက်ရှိပါဟုတ်ပြီအဲ့ဒါကျွန်တော်တို့လုံးဝစားလိုက်တော့ဟုတ်ပြီအဲဘီရှော့နဲ့မြင်းနဲ့ခါမြင်းနဲ့ဘီရှော့နဲ့မြင်းနဲ့ပေါင်းဆက်ပြီးအမိဖမ်းတဲ့အခါမှာဘာအရေးကြီးဆုံးလဲဆိုတော့ကျွန်တော်ပြပြပါမယ်ဟုတ်ပြီနော်အဲ့ဒါကဟိုကိုဘီရှော့ရဲ့အရာကိုတီးဖို့ကအရေးကြီးဆုံးပါပဲဟုတ်ပြီနော်ကိုဘီရှော့အရာကိုဘီရှော့အရာဆိုတော့ကျွန်တော်ဘာရောင်လဲဆိုရင်ကျွန်တော်ဒီမှာပုံမှာ chess ပုံမှာကျွန်တော်ဖြူအောင်ရဲ့အမဲရောင်ရှိတယ်အဲ့အရာကိုပြောတာပါအဲ့အရာကိုဟိုကိုဘီရှော့ကဘဲကာလာမှာရှိနေတယ် light ဘီရှော့လား dark ဘီရှော့လားဟုတ်ပြီနော်အဲ့လိုမျိုးတီးဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီဘီရှော့ပေါ့နော်ဒီဘီရှော့ဖြူအောင်ကွာမှာရှိနေဘီရှော့အခုဒီအဖြစ်အပျက်ကွက်မှာရှိရပြီးတော့ live shop ပြောခေါ်ရတယ်။အဲ့ဒီ live shop ဖြစ်နေခါကျွန်တော်ကဒီအမဲပြင်ကိုကြာတော့ဒီဗမာပဲဖြစ်ဖြစ်ပေါ့နော်ဓာတ်ကိုရောက်အောင်ပို့ရမယ်။ဒါပေမဲ့ဓာတ်ရောက်မှတာပြင်ကိုအမိဖန်လို့ရမှာဖြစ်ပါတယ်။အဲ့တော့ဓာတ်ပို့ဖို့အတွက်ဆိုတာကျွန်တော်တို့ဒီ live shop ပေါ့နော်။ကျွန်တော်ဒီနေထားမှာ live shop ကဒါအဖြစ်အပျက်ဆော့အဖြစ်အကွက်မှာရှိရပြီးတော့ live shop လို့ခေါ်ပါတယ်။အဲ့လို live shop က
高铁嘛，新年开在了先，就话说啊，离别的不行，我别透过播啊，没得声音，来不少，是来 sorry， 来 square 呢。就啲阿皮昂哥嚟嘅，播埋出嚟。嗰边先话阿皮昂哥嘛先嚟，就嗱啰啲 B 咧不行嘅，阿皮昂哥又话播埋出嚟。阿咩啦嘛，你讲到咩啊？冇，系咪阿皮昂哥啲你睇埋先？诶 ，A 是嘅 ，H 还是嘅？好唔好？诶，打咩打鼓？仔嘅打鼓鼓，仔嘅打鼓鼓，咩嘅？好唔好？就嗱啰拿嚟打唔掉。就嗱啰啲车啊，阿皮昂哥嘛先嚟，阿皮昂哥嘛先嚟卡，就嗱啰啊。特别不行哦，那特别不行，我们一般不得声音，爱不行我嘞，啊，皮包骨不管样嘛，皮包嘞，皮汤骨不管样嘛，皮包嘞，啊，皮汤啊 ，H one 还 A A 的，啊，没汤嘛是的，龙王嘛没有，好不咯？哎，这是汤骨对吧嘞？锅皮的里头嘞，汤骨哪里汤骨留吧，留吧嘞？我讲的是锅来盘的留啊，的龙王啊，皮骨啊，锅嘛是的，皮骨别少玩咯，皮昂别少，皮昂来别少吃了先。จะรู้ว่าเด็กสกุลปีอะไรไหมเห็นไหมเด็กสกุลจะเอาไม่ยังก็ได้ปีอะไรไม่ยังก็มันนี่ประมาณมันมีบ้างเห็นไหมแล้วก็ว่าได้เจอที่สุดเนี่ยที่ปีเดียวที่เด็กสกุลปีมันปีอะไรไม่ยังก็ได้ปีมันปีอะไรไม่ยังเท่าก่อนเนาะสุดท้ายไม่ยังเท่ามาท้าเราสิปีอะไรมันมีบ้างผมบอกว่าที่ที่ไม่ปีอะไรที่ว่าเท่าเราเราสิได้ระวังมันมีบ้างที่ว่าเท่ามาสิเนี่ยได้ระวังมันมีบ้างถ้าที่เราเท่ากันเนาะเราสิระวังมันมีเห็นไหมเอาจากที่เรารู้ว่าเท่าก่อนมันมีเนี่ยชอบเท่ากันทีนี้เราเท่ากันมาแล้วเอาไปเนาะจนเราเปล่าน่าเรียนได้อยู่จนเราพยายามไปกันไหมก็บิชอว์อ่ะพี่ยองบิชอว์พี่นี่แหละค่ะไลฟ์บิชอว์พี่นี่แหละค่ะที่พี่เรียนบินอยู่ไลฟ์สกูร์ปูอ่ะไหมพี่ยองก็ปูปูอ่ะไหมพี่เรียนบินอ่ะเมทามาสี่นี่เราไม่ยากหรอกเกี่ยวกับจนเราบิชอว์อ่ะวันนั้นที่เมย์ยองก็ลาบิชอว์วันนั้นเมย์ยองก็มาสี่บิชอว์ทักบิชอว์เสร็จแล้วเนี่ยจนเราที่บินอยู่ไลฟ์สกูร์ปูอ่ะมาพี่ป่ะเอาไปเนาะเราดัสก็เสร็จมาเอชเนี่ยอีวะไอ้ข้าเจ้าเสร็จพี่ยองก็กูปูรุ่นยาโรโอเคเนาะอาจารย์จะนับเจ้าจะน่ะกูบิชอปกาลาอุติบัวยี่จีบาร์เลยพี่ว่ากูว่าพี่เรียนรู้สูตรเสร็จเนี่ยกูไล่เจ้าเรียนรู้ยาบิชอปโอ้บิชอปกาลาอุติบัวเลยนะเดี๋ยวดีนี่ทำมาจะนับรู้ว่ากูกูไล่เมเนียนี่โอ้ขันซาบีกษัตริย์จีบากูกูไล่เมเนียนี่ขันซาบีกษัตริย์จีบาร์เจ้าเสร็จจะนับรู้ว่าตียาวลงมาบ่เนาะตียามาการไล่ชามาบ่เนาะไล่ชาได้ข้าเจ้าเสร็จจะนับว่าพี่ยามาสูตรเสร็จที่ข้าพี่ยามาเสร็จไม่ยังก็ดีพี่ยังมาเพียร์ว่าจะนั่นสิพี่บิชอว่าพี่ยังก็มาเพียร์เนี่ยแล้วจะนั่นรู้ว่าไม่ยังก็กูพี่เลยข้าจะพี่นายเดือดรู้สิ่งวะเนาะพี่นายเดือดรู้สิ่งตัวร้านเล็กๆกูเนี่ยพังเนี่ยวะเนาะแล้วข้าพี่มีมอนทูกามเนี่ยอะไรปูวิจามาวะเนาะอะไรมีพี่เดียข้าจะอะกว่ามาเดือดมันพังเนี่ยตีพี่ยังวะเนาะเอาไปละไอ้ดอกจะนั่นรู้ว่าลงว่าน่าเลยอะมาพี่ป่ะเนี่ยบิชอว์กาลาน่าเลยเขาบอกว่าจะบิชอว์กาลาน่าเลยวะไอ้เจ้าจะนั่นสาเลยเอาวิธีนี้ทำมาอัพยูชีเลยเปล่าอัพยูชีเลยมาจะรู้ว่าบาลูกามเป็นส่วนที่ดีกว่าเมียพี่เขาจะเอาขึ้นมาเปลี่ยนเลยไปอัพยูทาวปุ่มอัพยูทาวปุ่มมาจะรู้ดีนี้ทำมาบาลูกามส่วนชื่อว่าจะเล่นมาแตมโบยูเลยขอว่าเลยแตมโบยูมาเล่นเนื้อส่วนจะเอาไปโชว์ที่วันนั้นจะดีไลน์เนี่ยมาจะเล่นยาท่าไม่ใช่ทีซิสยาเลยไม่ใช่อีฟูยาเลยไม่ใช่ทีทีวียาไม่ใช่ซีทูยาเลยไม่ใช่พีวันยาแค่ยันยาท่าเลยอ่ะเอาไปแล้วไม่ใช่อีฟูไปจะมาท่าเลยไหมเราทายได้ครับว่าพี่เลขาเนี่ยเราทายได้ครับเจ้าสิไอ้เมย์บินเนี่ยปีอะไรครับเนาะปีอะไรปีแรกครับจะนรู้ว่าบาลูกามเลขาเนี่ยบิชอว์เอ็กซ์เซมบิชอว์ว่าเอจีเนาะบาลูกามเอจีเลขาเนี่ยทีพีเจงโอทีพีกูเปลี่ยนไปมาแล้วครับจะเอาคุณอะไรไปเลยปีแรกที่ว่าเราท้าวกูไปปีอเมท้าวกูไปปีมาแล้วจังที่อเมท้าวสี่เนี่ยท้าวกูเปลี่ยนไปมาแล้วจริงๆตัวจังบิชอว์เนี่ยชกได้ชิงเฉลี่ยที่จีเอ็กซ์กว่าครับพี่ถ้าส่วนนี้พี่เนี่ยกินอีเอียถ้าส่วนจันทร์พี่เรียนรู้สบายจันทร์ว่าพี่เรียนรู้วะเนาะพี่เรียนรู้ส่วนที่สิ่งที่พี่ทำกับพี่เรามีอะไรส่วนนี้ที่พี่ทำกับทัดเดียมอีวันกว่ากับพี่อ่ะเพราะงั้นอีวันกว่ากับพี่ไหนมาจันทร์เรามาเต็มอ่ะไอ้เด้อตัวเล็กยาวพี่ไหมแล้วจันทร์ว่าเลยไล่เรียนรู้ส่วนที่สิ่งเลยโอ้ไอ้พี่ไม่พี่ยังชอบกันวะเนาะไอ้พี่จันทร์เราคือนายอีฟ้าที่นั่นพี่นายอีฟ้าที่นายอีฟ้าเนี่ยช่วยกับอาบาร์เลยส่วนนี้พี่เห็นว่าพอมาตั้งนานอ๋อชอบอะไรเช่นเปล่าเลยเพราะงั้นทีมที่เซฟมาหลานานอ๋อชอบอะไรเช่นเปล่าฮอบบี้ไอ้ดอกทีมท่ามาอเมริกันเนี่ยวิเศษแต่หน้าคุ้นชีเกินอเฟรกุตัวพี่ตัวชีกินทีมกูพี่ตัวชีอาจจะหน้าคุ้นลงพี่อะไรบ้างไหมไอ้ที่น้องตัวนั้นกินอเฟรกุตัวเราชีฮอบเนาะกินอเฟรกินอเฟรกุตัวจีนเราบอกแล้วก็ไม่ใช่ทีมเราดีน่ามันเนียไงกูอยากพี่ว่ามันจะมาทุ่มเพราะฉะนั้นมีเนื้อเชื่อใจบ้างไหม
မြန်မာဒီဆဲမှာနေချက်ပါမယ်ဟုတ်နော်နေဒီဆဲမှာဆက်ရအောင်ဒီပြင်ရဒီဘက်ကိုပြီးလို့များတော့ပြီးလို့များတော့ဒီဘက်ပြန်လာပြီ skin ရဲ့အဲဒါကျကျွန်တော်တို့မြင်ကိုစားမယ်ချိန်လာတယ်အဲတော့ကျွန်တော်ပါလို့မယ်ဆိုရင်ပြန်ကဲမယ် skin isis ဟုတ်နော်မြင်ပြန်ကဲလာတယ် skin လလိုက်လာကျွန်တော်ဒီပစ္စောင်းနဲ့မြင်နဲ့ပေါင်းဖက်ပေါင်းဆက်ပြီးအမိဖန်တဲ့အခါမှာလေဘယင်ကလိုရပါတယ်ကျွန်တော်ပြင်ရလိုရပါတယ်အကူကြီးလိုရပါတယ်တုံးအောင်လုံးပေါင်းပြီးတော့ချုပ်ပြီးတော့ဖမ်းအောင်ပါနော်ဟုတ်ပြီလားအဲ့ဒီဟာမှာအမေပြင်ရပဲကောင်းမယ်ဆိုရင် skin disease ကိုပဲတကွက်လာရရှိရပါတော့။အဲ့တော့ကျွန်တော်တို့ဒီမှာ skin disease ဟုတ်ပါပြီကျွန်တော်ဒီနေ့သားမှာဒီပေါ့နော်အမေပြင်ရ skin EA ကိုပြင်ပြမယ်။ EA ကိုပြင်ပြတဲ့ခါကျကျွန်တော်ပြောလို့ဆိုရင် special disease ကနေချက်ပါမယ်။ဒါဆိုရင်ပြန်ပြီးတော့ဟိုဒီဘက်ကိုလာလို့မရတော့ပေါ့နော်ဟုတ်ပြီလား။အဲ့လာလို့မရတဲ့ခါကျရင် skin ရ EA ကိုတော့ skin EA ကိုတော့အခါမှာကျွန်တော်က night ကို C5 ကိုပြန်ခုံပါမယ်။ဟုတ်ပါတော့ night C5 ပြန်ခုံမယ်။ night C5 ပြန်ခုံတဲ့အခါအဲ့ကဘာကြောင့်ပြန်ခေါ်လဲဆိုရင်ဘီရင်ကိုအကဲဒီအမဲမီပေါ့နော် C8 တွေ B4 C8 ကထွက်လာလို့ဆိုရင် B7 ကမတက်နိုင်အောင်ကျွန်တော်ထပ်ချုပ်ထားခြင်းဖြစ်ပါတယ်။အဲ့ခါကျတော့ကျွန်တော်တို့အမဲရနေပါလို့ဆိုရင် King C ကိုတက်ပါမယ်။ King C ကိုတက်ခါမှာကျွန်တော်ဒီ Bishop ကိုနည်းနည်းလေးလမ်းပြောင်းမယ်။ဟုတ်မလားဒီနားအထိတာနည်းနည်းလေးဟို passive ဖြစ်တယ်ပေါ့နော်ကျွန်တော်တို့အဲ့ဟို active ဖြစ်အောင်ကျွန်တော် Bishop ကို DG တက်ပါမယ်။ Bishop DG တက်ရဲ့ခါဘီရင်ကကျွန်တော်ခုနပြောသေးတယ်ပြည့်တဲ့လူကအမဲထောက်ကိုရအောင်ပြေးမှာပဲ။အဲ့တော့ဘယ်လိုလဲ King DA ကိုလာမယ်။ဟုတ်ပြီအဲ့ခါကျကျွန်တော်တို့ဘယ်လိုချုပ်မလဲဆိုရင်ဒီ bishop နဲ့ bishop b5 ကနေချုပ်ပါမှာဖြစ်တယ်ဟုတ်ပြီ bishop b5 bishop b5 ဆိုတဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့ဒီအမဲပြင်ကလောက king e ကိုတွားလို့မရတော့ဘူးเนาะအဲ့ခါကျတော့ကျွန်တော်တို့အမဲက king c ကိုပြန်လာ king c ကိုလာတဲ့ခါကျရင်ကျွန်တော်တို့ bishop d7 နဲ့ချက်မယ်ဟုတ်ပြီ bishop d7 ချက်တဲ့ခါမှာအမဲပြင်မှာရွေးချက်ကြအနောက်ဖြစ်ရပါเนาะ king b8 ရှိရ king d8 ရှိရแกเรกินดีเอโกပြီးလို့ရှိရင်ကျွန်တော်တို့က night b7 နဲ့ check တက်လို့ရှိရင်ဒါ check mate ဖြစ်သွားပါပြီဟုတ်နော်အဲ့တော့ဒီနောက်မှာအမဲရกิน b8 ကိုတွားမယ်ရင်း b8 ကိုတွားရင်ကျွန်တော်တို့က gain c6 ကိုလာပါမယ်ဟုတ်နော်ဘီရင်ကတဖြည်းဖြည်းချင်းအမဲဘီရင်ကကျွန်တော်တို့ခုနကပြောခဲ့တဲ့အဖြူထွားကိုရောက်လာပါပြီဟုတ်နော်ဒီအမဲထောင်းကနေပြီးတော့အဖြူထွားကိုရောက်လာပါပြီဟုတ်နော်ဒီဘက်ကိုရောက်လာအဲ့ခါကျလို့ရှိရင်မိမှာပါဟုတ်နော်အဲ့တော့အမေက gain e8 ကိုတွားမယ်။ဒါဆိုရင်ကျွန်တော်တို့က gain b6 ဟုတ်ပါနော်။အဲ့ခါကျရင်အမေပြင်မှာရွေးချက်ကြတစ်ခုပဲရှိရဲ gain b8 ။ဒါဆိုရင်ကျွန်တော်တို့ကနှစ်ကွက်တင် check မလုပ်မှာဖြစ်ပါတယ်။ဘယ်လိုမှမဆိုင်ကျွန်တော်မြင်းနဲ့ချက်မယ်။ဒါ e6 ကလည်း check ပါမယ်။အဲ e6 ကချက်လို့ဆိုရင်ဒီပြင်က a ကိုပြင်မယ်။အဲ့ခါကျရင်ကျွန်တော်တို့ bishop c6 ဆိုပြီး check ကြလို့ဆိုရင် check mate ဖြစ်သွားပါပြီ။ဟုတ်ပြီနော်။ဒါတော့ဒီအားလေးကိုအားလုံးနားလည်မယ်လို့ထင်ပါတယ်။အဲ့ဆိုကျွန်တော်တို့ခုနက king d8 တွားတဲ့ကွက်ကိုကျွန်တော်ပြန်ကြည့်ပြီ။ဟုတ်ပြီနော်။ကျွန်တော်ဒီလိုရှင်းမယ်။ရှင်းတယ်။ဟုတ်ပြီ။အဲဒီထားမှာခုနကကျွန်တော် king f8 ကိုပြခဲ့တယ်။အခု king d8 ကွက်ကိုပြပါမယ်။ king d8 ဒီဟာကလည်းဘာကြောင့်လဲဆိုရင်ဒီအမဲပြင်ကဒီလိုလေးလာအောင်နော် king c7 king b6 king a5 king a4 ဒီလိုနောက်ဆုံးဒီ e1 ဘက်ကိုရအောင်ပြင်းမယ်ဆိုတော့အတွေ့ပလန်ပေါ့နော်အဲ့ဒါကျွန်တော်တို့ကထိန်းချုပ်ကောင်းမှာဖြစ်တယ်အဲ့ဒါဘယ်လိုထိန်းချုပ်မလဲဆိုရင်ကျွန်တော်က king ကို e6 နဲ့ကျွန်တော်ဘီရင်ကိုလိုက်ကောက်ပါမယ်ဘီရင်ကအရင်လိုအပ်ပါတယ်ဟုတ်နော်အဲ့လိုဒီမှာ king e6 ဆိုတဲ့ကအမဲရပါလို့ဆိုရင်ကျွန်တော်အပေါ်တက်ပြီးမယ် king c7 ဟုတ်နော် king c7 king c7 ကနှာချပါတယ်အမဲကတော့ကဟိုနော်ဒီလိုတက်လာမယ်တက်လာဒီလိုမျိုးတက်လာအောင်တော့ဆောက်တက်လာ A1 ထိရအောင်သူကကျိုးဆောင်အောင်ပေါ့အဲ့ပြီးကျွန်တော်တို့ဒီမှာပါအရေးကြီးတဲ့ဆိုတော့ဗောနော်ကျွန်တော်ချုပ်တဲ့ခါကျရင်ဘာလို့ချုပ်ရမလဲဆိုတော့လက်တီကိုလိုအပ်ပါတယ်ကျွန်တော်မှာမြင်းနဲ့ bishop နဲ့မြင်းနဲ့ bishop နဲ့ရှိတယ်ဟုတ်ဗောနော်ကျွန်တော်တို့ bishop ကအဖြူအောင်အကွက်ပေါ့နော်အဖြူအောင်ကာလာဖြစ်နေအဖြူအောင်ကွက် light bishop ဖြစ်နေအဲ့ဒါကြောင့်ကျွန်တော်တို့ကကျွန်တော်တို့ဒီ chest ဘက်မှာကျတော့အဖြူကွက်နဲ့အမဲကွက်ရှိတယ်အဲ့တော့ကျွန်တော် bishop က light bishop အဖြူ bishop ဖြစ်နေရဲ့အဖြူ color bishop ဖြစ်နေရဲ့အဲဒါကြောင့်ကျွန်တော်တို့ကအဖြူဘက်တွေကို bishop နဲ့ထိမ့်မယ် bishop နဲ့ချုပ်အဖြူဘက်တွေကို bishop နဲ့ချုပ်မယ်အမဲရဘက်တွေကိုမြင်းနဲ့ချုပ်ဟုတ်ပြီနော်နားလည်မယ်နော်အဖြူဘက်တွေကို bishop နဲ့ချုပ်မယ်အမဲရဘက်တွေကိုမြင်းနဲ့ချုပ်ဟုတ်ပြီဒီနေ့မှာကျွန်တော်တို့အမဲပြင်ဘယ်လိုချုပ်မလဲအဲဒါကိုဆက်ကြည့်မယ်ဒါကြောင့်ဆိုအမဲပလန်က game piece တက်တော့မယ်လုံးဝဟိုအပေါ်ရောက်လာလို့ဆိုရင်ပို့ပြီး space ရအောင်ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့က space မကျအောင်ဘယ်လိုထုတ်ပါမလဲဆိုရင် night d7 ဆိုပြီးထုတ်အောင်ဖြစ်ပါတယ် night d7 ဟုတ်နော်ဒီ night d7 ကဘယ်လိုထုတ်လဲဆိုတော့ကျွန်တော်ပြောရမယ် king b6 ကိုမတက်နိုင်အောင် d7
ဟုတ်ပြီနော်ပြီးတော့ဒီဗီဒီယိုလေးကဒီလောက်ပါပဲအားလုံးနားလည်မယ်လို့လည်ယုံကြည်ပါတယ်ကြည့်ပြီးနားမလည်ရှိလို့ရှင်ကိုမမကြီးပါလိမ့်ရပါတယ်ဟုတ်ပြီကျွန်တော်တို့ဗီဒီယိုဒီမှာပြန်လည်တွေ့ဆုံပါမယ်ကြည့်စုများရေးတင်ပါတယ်